မင်းအလုတ်တစ်ခုလုတ်တော့မယ်ဆိုလို့ရှိရင်အသက်1000လောက်ငါနေရမယ်ဆိုပြီးတော့တွေးပြီးတော့အလုပ်လုပ်ပါအချိန်ဖြုံးတော့မယ်ဆိုလို့ရှိရင်တော့မနေ့ပြန်ငါသေရတော့မယ်လို့တွေးပါရောက်ရဲခြင်းကစင်ရဲသားကိုချမ်းသာလာအောင်လုပ်ပေးနိုင်ပြီးတော့မရောက်ရဲခြင်းကတော့ချမ်းသာတဲ့သူကိုစင်ရဲအောင်လုပ်နိုင်တယ်အသက်ကြီးလာလို့စော့ကစားတာရက်လိုက်တာမဟုတ်ပါဘူးစော့ကစားတာတွေရက်လိုက်လို့အသက်ကြီးလာတာပါဒီနေ့ပြီးအောင်လုပ်လို့ရတဲ့အရာတွေကိုမနှက်ဖြန်အတွက်ချန်မထားပါနဲ့ခွေးတစ်ကောင်နဲ့အတူတူအိတ်လိုက်ရင်မင်းအိတ်ရာထတဲ့အခါအနည်းဆုံးတော့ခွေးသန်းနေပါလာတတ်တယ်